မမေးဆွေပရိသတ်များအားလုံးလုံးမင်္ဂလာပါရှင့်အခုတင်ဆက်ပေးခြင်းတဲ့အကြောင်းကတော့အခုခေတ်မှာခေတ်စားနေတဲ့နဂါဝင်မှုတွေအကြောင်းနဲ့ပတ်သက်ပြီးတော့တင်ဆက်ပေးခြင်းပါတယ်။စာရေးသူကိုခဏခဏမေးနေလို့နဂါပြည်ဆိုတာမဲပုံနှဲပါတယ်လေဖေဟာဖြည့်ပေးပါမယ်။ဘိုးအနေအားဖြင့်တော့အရူပ၄ပုံ၊ရူပ16ပုံ၊ကာမတုဂတိ9ပုံ၊အပယ်၄ပုံအားဖြင့်32ပုံရှိပါတယ်။အဲဒီတရားမှာနဂါပုံဆိုတာတီးတန့်တီးကြရင်မရှိပါဘူး။အပယ်၄ပုံနဲ့မှာပဲထည့်ယူရပါတယ်။အပယ်၄ပုံဆိုတာ1ငရဲ2ဒရိစံ3ပိတ်တာ4အတူရကဲဆိုပြီးအပယ်၄ပုံရှိပါတယ်။အဲဒီထဲမှာမှနဂါဆိုတာဒရိစံဖြစ်တဲ့အတွက်ဒရိစံပုံနဲ့မှာပဲမှတ်ယူရပါမယ်။ဒရိစံချင်းတူရင်တော့သူကပဝိထိကံကောင်းတာပဲကြွားချားသွားပါလိမ့်မယ်။ဝိတုတပုတ်ထဲမှာဆိုရင်ဆွဲလန်းစိမ့်နဲ့ပြန်လုံတော်မူသွားတဲ့ယဟန်ဆိုရင်နဂါဒရိစံဖြစ်သွားတာတွေ့ရပါတယ်။နောက်ထပ်အသားရကတုတ်တန်ပါဠိတွေတော့ထုံမပြတော့ပါဘူး။မှတ်သားရလွယ်ကူအောင်ပဲပြောပြပေးရပါ။အပေဆိုတဲ့အတိတ်ပဲကတော့ကုသိုလ်ပြုပြီးကုသိုလ်ရာခွင့်မရှိတဲ့သတ္တဝါများရဲ့နေရာကိုခေါ်ပါတယ်။စာပေထဲမှာတော့ရေပူရလို့လည်းပြောပါတယ်။အောက်ဆုံးကငရဲပြည်ဆိုတာတော့ကမ္ဘာမြေကြီးနဲ့တွက်ကြည့်ရင်မြေအောက်မှာယူဇနာပေါင်း 15,000 လောက်ရှိပါတယ်။တဲယူဇနာကို10မိုင်နဲ့ဆိုရင်မြေအောက်မိုင်ပေါင်း 13,000 မှာတည်ရှိပါတယ်။တရိတ်ဆန်ဘုံဆိုတာကတော့တရိတ်ဆန်အမျိုးသားလိုက်စုဝေးနေထိုင်အရက်ကိုတရိတ်ဆန်ဘုံလို့ခေါ်ပါတယ်။တီးတန့်နေရဘုံရဲ့လို့မရှိပါဘူး။တချို့ကနဂါဟုနတ်လူလို့တကူးရှင်လို့ကိုးခွရလို့တည်နေကြတာလောက်ရှိပါတယ်။ဒါကြောင့်တချို့ကနဂါပြည်ကိုနတ်ပြည်ဟာတင်ပြီးနဂါးပြီကလာတာနဂါးဝင်ပူတာဆိုပြီးခေစားပြီးဂုံယူပြောနေကြတယ်ထင်ပါတယ်နဂါးဆိုတာနတ်လည်းမဟုတ်ပါဇာအပိညာတကူးရှင်လည်းမဟုတ်ပါကိုးပွဲစီကဲ့ရာလည်းမဟုတ်ပါနာကားရာစားပြီးတန်တိဝတန်သောတာပတ္တိဖနံလဘီယာတရိษာနာကတထာပနာနာလထကိုထောက်စားရင်တရိษံဆိုတာတရားတူတရားမြတ်ရနိုင်သောတတဝါမျိုးလည်းမဟုတ်ပါတရိษံဆိုတော့ဒီဘဝနဲ့တရားတူတရားမြတ်မရနိုင်ပါဘူးတမန်ပဝတိကံတစ်မျိုးနဲ့တရိษံတစ်မျိုးပါပဲ။ဒါနဲ့နဂါးစတဲ့တချို့တရိษံတွေကတော့ဖန်ဆင်းနိုင်တဲ့ကံမစည်းတီတရိษံတစ်မျိုးပေါ့။စာပေတွေကတော့နဂါးကလူဖန်ဆင်းနဲ့ကြာဘူးတဲ့။နဂါးဝင်ပူတာမျိုးတော့မတွေ့ဘူး။ဖန်ဆင်းပြီးနေရင်တော့အကြိုင်နေလို့မရဘူး။တယုံမှန်ပြန်ပေါ်တယ်။ဘယ်အချိန်တွေမှာတယုံမှန်ပြန်ပေါ်လဲဆိုရင်၁နဂါးများကုန်ရင်ရှိလာတော့အခါ၂အရေးလဲချိန်ကြာတော့အခါ၃ဇတုသောနဂါချင်းမေထုံမိဝဲသောအခါ၄ကိုလူလက်လူအိပ်ပြောင်းနေသောအခါ၅တေသောအခါများမှာနဂိုနဂါရုပ်ပြန်ပေါ်လာပါတယ်။အဲဒီအချိန်၅မြို့မှတပါများစွာသောအချိန်တို့မှာလူရောက်ဖန်ဆင်း၍သာနေဖို့များပါတယ်။နဂါပြည်ဆိုတာတော့ဖတ်ဘူးတဲ့စာပေထဲမှာနဂါရီကအိုင်ကြီးများတမုတ်တရားကြီးများတောင်ကြီးများရဲ့အောက်မှာလည်းနေတတ်တယ်။ဝေပါရတောင်ရဲ့အောက်မှာရင်းနေနဂါများနေသည်ယူဇနာ900ရှိသောနဂါးပြည်ရှိသည်ဟိမဝေနာတော်ဒတရတောင်ချီမှာရင်းနေနဂါးရီနေရဲ့နဂါးပြည်ရှိရဲ့မြင့်မို့တောင်ချီရီမှာရင်းနေနဂါးရီနေရဲ့အနဝတ္တအိုင်မှာပနကနဂါးနေရဲ့မုံစလိနာအိုင်မှာမုံစလိနာနဂါးနေရဲ့ဥရဝေလာမြင့်မှာဥရဝေလာနဂါးနေရဲ့ဂယာမြင့်မှာအကိတတုနဂါးနေရဲ့အခုဝင်ပူးနေရဲ့နဂါးရီကတော့အာနဂါးလဲဆိုတော့ဝင်ပူးနေရဲ့အချိန်မှာမေးကြည့်သိမှာပါနဂါးဝင်ပူတာတွေကအခုခေတ်စားလာတာဆိုတော့တကယ်ဟုတ်မဟုတ်လိမ့်မလိမ့်ဆိုတာကတော့အကြောင်းတစ်ခုခုရှိလိမ့်မယ်ဆိုတာကာယကရှိကိုယ်တိုင်ပဲသိပါလိမ့်မယ်နဂါးတရေတစီပိတ်တာစားတဲ့အရာတွေဒုက္ခနာကိုယ်တွေဝင်ပူးတယ်ဆိုတဲ့ကမကောင်းတဲ့အရာပုကတ်တာပါပဲငငယ်တုန်းကဆရာဖုန်ကြီးမိခဲ့ဘူးတဲ့စကားနဲ့ပြောရရင်အနောက်ဝင်နာဝင်ပူးကတ်တယ်ဆိုတာကိုယ်ဟာဖုန်ကန်နေနေလို့သာမကောင်းတဲ့အရာတွေကဝင်ပူးကတ်လို့ရတာလို့မေးဖူးပါတယ်အခုတော့အပြိုင်စာနဂါဝင်ပူးကျင်သူတွေများနေကြတာတွေ့ရတော့ဆရာတော်စကားယူတော့ရေးဖုံးကန်နေသူတွေများလာတာပဲလို့ဆိုပါမှာပါအခုလူတွေကဒီလိုအထူးဆန်းလုပ်ပြရင်အာယုံဆိုင်လာမယ်နာမည်ကြီးလာမယ်ပြီးရင်သူပြောတာအမှန်သူလုပ်တာအမှန်ဆိုပြီးအဝိဇ္ဇာအမှောင်ဖုံးသွားကြတာအခုခေတ်မှာအများကြီးပါပဲဆိုလိုချင်တာကတော့ဘယ်အရာကူမှယုံကြည်မှုအစုံမရဖို့ပါပဲအစုံရောက်သွားရင်ညဗုဒ္ဓလမ်းစဉ်နဲ့လွဲချော်သွားပါလိမ့်မယ်ဒါကြောင့်ဖရာတရားတန်ကယတနာသုံးပါးကိုအမြဲမပြတ်စီကပ်ဘူးဆိုပါစိတ်ကောင်းမွေးပါမြတ်တာထားပါကုသိုလ်လုပ်ပါဘယ်အရာမဆိုညာနဲ့ချင့်ချိန်စင်ကျင်သုံးသက်ပါရကဲယုံကြည်မှုမျိုးဘယ်တော့မှမဖြစ်ပါစေနဲ့ဤစာရေးခြင်းကဘယ်သူဘဝကူမှစောကားအပြစ်တည်စေလို၍
ये ताजे लोग आम हो बा, तने यासे अन्येशन ले सिलो ये ताजे जिम्पे बारे। होगे वाशे अकुटे सब इगेरे नगाहुई बुरे किसाने पता बियो, सियारो म्यूसाते अशे, पुले लो ये ताठारागु, याले म्यावी टे सब इठावे जिम्पे बारे शे। नासे बिगे जारे तमामे से पुरे तम्या आलोले, आधा इसाया ती बिना बहुतु तम्या, �